ကျွန်တော်အရင်သဘောကြတယ်ဆရာခွာသားရဲ့လူတွေကပြောမှမေဆိုရင်စာအမည်တူဥပမာပြောမှမေဆိုရင် I'm the best တခါ lucky 7လို့ပါတို့အဲ့လိုမျိုးပါနော်အကောင့်စားတွေ perfect အမျိုးမျိုးစာအမည်တွေကိုနာမည်ပေးတယ်ကိုယ့်ရဲ့နာမည်တူအကောင့်အစုံနာမည်ပေးတယ်မိကာကျတို့တီဝိုင်းမှာဆိုမိကာဒက်ထေတာတောင်မှယူရိုးထေတာမဟုတ်ဘူးတကယ်မဟာထေချင်းဆိုပြီးတော့အဲ့လိုမျိုးကြီးကြီးကြေကြေလောက်တယ်ဒါပေမဲ့ ကျွန်တော်အယံအံオーတယ်0တဲ့0 protection အယံကောင်းတယ်ဘာလဲဆိုတော့နှိမ့်ချမှုဖြစ်တယ်ကျွန်တော်ဘဝတက်တာမှာနှိမ့်ချမှုရှိခြင်းအပြင်ဖီးယားတခင်ဟာတာပြချိမြောက်မယ်ဖြစ်တယ်တချက်လောက်ပြောအောင်ကျွန်တော်တို့ဒီတုံ့ညဖြစ်ပါတယ်ကျွန်တော်တို့ဒီတုံ့ညဖြစ်ပါတယ်ဆရာကုဏပြောသွားတယ် တုံ့ညဆိုတာကတန်ဖိုးမရှိဘူးဒါပေမဲ့ရှင်းမှာ10ရှိရင်100ဖြစ်တယ်ရှင်းမှာ100ရှိရင်1000ဖြစ်တယ်ရှင်းမှာသခင်ယေရှုခရစ်တော်ဖြစ်ရင်ကျွန်တော်တို့ဘုရားတရားကတကယ်အနိုင်မဲ့တကယ်အန်လီမိတက်ဖျားသခင်ကြီးမြတ်ခြင်းကိုခံရမှာဖြစ်တယ်နှုတ်ကပတ်တော်မှာတုတ်တက်